မြန်မာနိုင်ငံမှာရှိတဲ့ရေအားလျှက်စစ်အရင်းအမြစ်တွေကနေစီမံကိန်းတွေပူးပေါင်းဆောင်ရွက်နိုင်ရေးမြန်မာရုရှားဆွေးနွေးခဲ့ကြောင်းလျှက်စစ်စွမ်းဝင်ကြီးဌာနကနေသိရပါတယ်။လျှက်စစ်စွမ်းဝင်ကြီးဌာနပြည်သူ့ဝင်ကြီးဦးတောင်ဟန်ဟာရုရှားမြန်မာချစ်ကြည်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးအသင်းဒုတိယဥက္ကဋ္ဌမစ္စတာအနာတိုလီဘူလော့ဖ်နီကော့ဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့ကို2023ခုနှစ်ဧပြီ26ရက်ကလျှက်စစ်စွမ်းအားဝင်ကြီးဌာနရုံးအမတ်28အစည်းအဝေးခန့်မှမှတွေ့ဆုံခဲ့ပါတယ်။အဲ့လိုတွေ့ဆုံစဉ်ရုရှားမြန်မာနှစ်နိုင်ငံပူးပေါင်းဆောင်ရွက်ခဲ့တဲ့85နှစ်မြောက်ကာလအတွင်းချစ်ကြည်ရင်းနှီးစွာနဲ့ရင်းရှင်းလက်တွဲဆောင်ရွက်ခဲ့မှုအကျိုးရလဒ်အဖြစ်ကဏ္ဍပေါင်းစုံအောင်မြင်စွာဆောင်ရွက်နိုင်ခဲ့တဲ့အခြေအနေတွေမြန်မာနိုင်ငံရဲ့လျှက်စစ်ကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ရုရှားနိုင်ငံကအရင်ကာလတွေကတည်းကကူညီပူးပေါင်းဆောင်ရွက်ခဲ့မှုတွေရုရှားနိုင်ငံကိုချစ်ကြည်ရေးခီးစဉ်တွေတွားရောက်ခဲ့စဉ်ကာလအတွင်းပြန်လည်ပြေဖြိုးမြဲစွမ်းရည်နဲ့အပူစွမ်းရည်သုံးဓာအပိစယုံတွေကိုလေးလာခဲ့မှုနဲ့ပူးပေါင်းဆောင်ရွက်ရေးလုပ်ငန်းအဖွဲ့အစည်းတွေဖွဲ့စည်းဆောင်ရွက်နေမှုအခြေအနေတွေမြန်မာနိုင်ငံမှာရှိတဲ့ရေအားလျှက်စစ်အရင်းအမြစ်တွေကစီမံကိန်းတွေပူးပေါင်းဆောင်ရွက်နိုင်မဲ့အခြေအနေတွေနဲ့မြန်မာနိုင်ငံကပြည်ရင်းကုမ္ပဏီတွေနဲ့ပူးပေါင်းဆောင်ရွက်နိုင်မဲ့အခွင့်အလမ်းတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။တွေ့ဆုံပွဲကိုပြည်ထောင်စုဝန်ကြီးနဲ့အတူဒုတိယဝန်ကြီးဦးအေးကျော်ဌာနဆိုင်ရာအကြီးအကဲတွေနဲ့ရုရှားမြန်မာချစ်ကြည်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးအသင်းတာဝန်ရှိသူတွေတက်ရောက်ခဲ့တယ်လို့သိရပါတယ်။2022-2023ဘဏ္ဍာနှစ်အတွင်းကဏ္ဍအလိုက်နိုင်ငံခြားရှင်းလင်းမြှုပ်နှံမှုဝင်ရောက်မှုအနေနဲ့လျှက်စစ်စွမ်းရည်ကဏ္ဍမှာဒေါ်လာသန်း820ကျော်နဲ့အများဆုံးဝင်ရောက်မြှုပ်နှံထားကြောင်းရှင်းလင်းမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကနေသိရပါတယ်။လျှက်စစ်စွမ်းရည်ကဏ္ဍမှာနှစ်လိုက်နိုင်ငံခြားရှင်းလင်းမြှုပ်နှံမှုဝင်ရောက်မှုအနေနဲ့2018-2019ဘဏ္ဍာနှစ်မှာဒေါ်လာ93.283သန်း2019-2020ဘဏ္ဍာနှစ်မှာဒေါ်လာ 1026.893 သန်း 2020-2021 ဘဏ္ဍာနှစ်အတွင်းဒေါ်လာ 3,121.323 သန်း 2021-2022 ဘဏ္ဍာနှစ်အောက်တိုဘာကနေမတ်လအထိကြားကာလ6လအတွင်းဒေါ်လာ 20.584 သန်း 2022-23 ဘဏ္ဍာနှစ်မှာဒေါ်လာ 820.293 သန်းဝင်ရောက်ခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံရဲ့လျှက်စစ်ကဏ္ဍမှာရင်းနှီးမြှုပ်နှံမှုမကြမီတင်တာခေါ်ယူဖို့ပြင်ဆင်နေပြီးတရုတ်လုပ်ငန်းရှင်တွေလာရောက်ရင်းနှီးမြှုပ်နှံမှုဖိတ်ခေါ်ကြောင်းရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနတာဝန်ရှိသူတဦးကပြောပါရစေ။